တိုင်းဒေသကြီးအစိုးရရဲ့လုံခြုံရေးအရចောင်းသားတမကတွေရဲ့လှုပ်ရှားမှုတွေကိုစောင့်ကြည့်မှုတွေရှိနေတယ်လို့လွှတ်တော်မှာတင်ပြသွားပါတယ်ဥစော်ဖေသတင်းပေးပို့ထားပါတယ်ခင်ဗျာဒုတိယကြိမ်မကွေးတိုင်းဒေသကြီးလွှတ်တော်တတိယပုံမှန်စီဝေးကိုစက်တင်ဘာလ26ရက်နေ့မှာပြန်လည်ကျင်းပခဲ့ပါတယ်မကွေးတိုင်းဒေသကြီးအစိုးရရဲ့6လတာကာလအတွင်းလုပ်ငန်းဆောင်ရွက်မှုအခြေအနေကိုမကွေးတိုင်းနယ်စပ်ရေး
ကျွန်တော်တို့ရဲ့ဒီအစိုးရရဲ့အကြောင်းကြည့်မှုတွေရှိနေတယ်ဆိုပြီးအစီရင်ခံစာမှာပါနေတာပါဟိုဒီဆောင်းသားသမဂ္ဂတွေတို့ဒီလုံခြုံရေးနဲ့ဟိုနေဆိုင်ရေးအားမှာပေါ့နော်ထည့်ပြီးတော့ဟိုဖွဲ့ထားတဲ့ပုံဒီကဏ္ဍအားမှာထည့်သွင်းပြီးတော့အစီရင်ခံစာမှာရေးထားတဲ့အပေါ်မှာတော့ဒါကိုနည်းပြောချင်တာထားပြီးတော့ပေါ့နော်ဆွေးနွေးကြတယ်ဒီအစိုးရနဲ့ကျွန်တော်တို့လက်ခံပါတယ်ဒါဖြစ်လ
လည်းဒီမှာသမကပဲဖြစ်အကုန်လုံးကလွတ်လွတ်လပ်လပ်ပေါ့နော်ဖွဲ့စည်းနေရတဲ့အချိန်တွေမှာကျွန်တော်တို့အစိုးရလည်းဒီမိုကရေစီဆိုပြီးတော့ကျွန်တော်တို့ပြောပြီးတော့လာတဲ့အချိန်အဲ့ဒါကိုဒီပေါ့နော်ဒီဖွဲ့ထားတဲ့ဒီသမကတွေကိုခုကြတော့ဒီလှုပ်ရှားမှုတွေကိုလေ့လာစောင့်ကြည့်ရဲဆိုရဲဒီလုံခြုံရေးဆိုရဲအောက်မှာထည့်သွင်းထားတယ်ဒါကလည်းလုံးဝအဖြစ်တဲ့အရာတစ်ခုပေါ့ဘာဖြစ်လို့လဲဆိုတော့ဒီလုံခြုံရေးစောင့်တာပြီးခဲ့တဲ့ရှင်းလေးလုံးနှစ်ပတ်လည်နေ့ကចောင်းသားတွေနဲ့အတူမကွေးမြို့မြတ်တလုံးဖះအပေါ်မှာဆူတောင်းပွဲပြုလုပ်တုန်းကပူပေါင်းပါဝင်ခဲ့တဲ့အမှတ်နှစ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကိုအခုအစည်းအဝေးခန်းစားမှာထည့်သွင်းခဲ့တာနဲ့ပတ်သက်ပြီးစောင့်ကြည့်ကြတွေဟာမဖြစ်တင်ဘူးလို့မှတ်ချက်ပေးပါတယ်။ကျွန်တော်တမကအဖွဲ့တွေရောလို့ဆိုတာကျွန်တော်ဖွဲ့စည်းဝင်နေစီရခဲ့ပြီ။နောက်ပြီးတော့ចောင်းသားတမကအဖွဲ့တွေလို့လဲဆိုတာကျွန်တော်တို့စီယုံဝင်နေလည်းရခဲ့ပြီ။အဲ့ချိန်တွေမှာဒီလိုမျိုးစောင့်ကြည့်ရဆိုတာအစိုးရတည်းအနေနဲ့မဖြစ်တယ်လို့ကျွန်တော်ယူဆတယ်။အဲတော့ဒီကလည်းစစ်လေးလုံးအထိမ့်မဲ့ဖြစ်တဲ့ဒီចောင်းသားအရေးတော်ပုံကြီးစခဲ့တဲ့စစ်လေးလုံးအထိမ့်မဲ့ဖြစ်တဲ့ဒါလုံးတပွဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတော့အဲ့ပုံမှာစောင့်ကြည့်ရလေမဖြစ်စေချင်ဘူး။တိုင်းဒေသကြီးအစိုးရအနေနဲ့လူညုံရေးအရာဆောင်ရွက်ရတာဖြစ်ပေမဲ့လွှတ်တော်ကိုယ်စားလှယ်တွေဆွေးနွေးသွားတာတွေကိုအလေးထားပြီးကက်ဘိနက်အစည်းအဝေးမှာပြန်လည်တင်ပြသွားမယ်လို့ဆိုပါတယ်။လွှတ်တော်ကိုယ်စားလှယ်များရဲ့ဆွေးနွေးချက်ကိုကျွန်တော်တို့အလေးထားသုံးသပ်ပါမယ်တိုက်ဒေသကြီးအစိုးရဖွဲ့ကက်ဘိနက်အစည်းအဝေးမှာဒီဆွေးနွေးချက်များအားလုံးကိုပြန်လည်တင်ပြပြမစစ်စစ်ဆောင်ရွက်မယ်ဖြစ်ကြောင်းပြန်လည်ဖြေကြားပါတယ်။ဒုတိယကြိမ်မကွေးတိုင်းဒေသကြီးလွတ်တော်တတိယပုံမှန်စည်းဝေးဒုတိယနေ့ကိုစက်တင်ဘာလ28ရက်နေ့မှာပြန်လည်ကျင်းပမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ဇော်ဖေပါ